ဒီဖုန်းเนี่ยล้วนปုံดูปုံดูอ่ะจันทร์ก่อนเนี่ยนะปုံดูอตุดิเนาะดิဖုန်းเนี่ยล้วนเบมตองอยู่อ่ะฉันเราไฟเบอร์ไม่ต้องอยู่เนาะเบมตองไฟเบอร์ไม่ต้องอู้มวยกันน่ะมันน่ะป้ายมวยกันน่ะนี่ป่ะเนาะอตุดิอ่ะอตุก็เนาะปုံดูอตุดิตริทาอ่ะปုံดูอตุดิไลน์แล้วไม่ชื่อเนี่ยเนาะตะชาพုန်းนี่เนาะไฮทาดูไฟเบอร์ลาดูเนาะอ้าวไม่ชื่อเนี่ยฉันทีนี้ไลน์ไม่เล่นหมดเลยเนี่ยพยายามตั้วเลยเนาะ နောက်ပြီးကြဒီမှာဗျကျွန်တော်ဒီထဲမှာဟိုကနော်ထီးတော့အတွက်အလူဥစ္စာတော့ဆင်းရေးတော့မယ်ညဆင်းရေးမယ်နောက်ပြီးကျွန်တော်တို့ဂရုတွေရလူတွေရှိတယ်နော်ဂရုတွေရလူတွေတည်တယ်ကျွန်တော်ပတ်စံလောရမယ်ဖုန်းလေးတွေကိုဂရုတွေရလူတွေနော်ကျွန်တော်ရေးပေးထားဗျကေးပေးဆိုကေးပေးနော်ဝိတ်ဆိုဝိတ်နော်ကျွန်တော်ပတ်စံလောပေးရမှာဟုတ်ပြီးခဲ့တဲ့ဘက်ကရတာလေအဲ့တော့လွှဲပေးရမယ်ဥစ္စာလေးတွေကျွန်တော်
ဟိုနပုံပုံတူပုံတူပုံစံအတုတွေเนาะထင်အောင်ထင်မှားနဲ့ဖြစ်တတ်တယ်ဗျ like ကအများတန်းရှိတယ်เนาะနောက်ပြီးကျွန်တော်တို့ကနောက်တစ်ခုเนาะကျွန်တော်ဒီမှာ base ကကျွန်တော်တို့မြေမြူတူဒီ base မှာကျွန်တော်ဒီမှာရှိသေးဗျ
ျွန်တော်အခုကမင်းမျိုးတူးဒီ3ရလွှဲနေနော်ကျွန်တော်ဒီမှာနီးနေရတယ်ဒီနှစ်ခုက3နီးလို့ရှိရင်ကျွန်တော်4ကလွှဲမှာဗျာနော်4လင့်ချပေးတာရှိတယ်ဗျဒီ3နီးသွားရင်ကျွန်တော်4ကလွှဲမှာ4လွှဲနေတော့ base နီးသွားရင်ကျွန်တော်5ကလွှဲမှာ5လွှဲရင် 6ကလွှဲမှာနော်တောက်ဆော့လင့်နေချပေးခဲ့မယ်နော်တောက်ဆော့လင့်ဒီထက်ကိုအကုန်လုံးချပေးမယ်အဲကျွန်တော်ဒီမှာလွှင့်မဲ့ဥစ္စာတွေပြောရနော်ဒီကျွန်တော်လွှင့်မဲ့ base တွေဒီကလွှင့်နေရပါနော်လက်ရှိအတုတွေတတိထာနော် light ရှိတယ်ကျွန်တော်နာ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 မင်းစီကျွန်တော်စနနာကြီးမွေးကနေတစ်ချက်နော်ကြိုင်နေလားကစားကျွန်တော်မွေးကနေတစ်ခွက်တင်ပြီးအဲကျွန်တော်တို့ဒီမှာပေါ့3ညကြာလို့ခွန်3ခွန်2ပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်မနော်အပေါ်ကနန်တကွက်ထွက်တာဒီ၄တက်ကိုတလေးလို့ထွက်ပြရတယ်ဒီမှာ2ပင်ကျော်မှ80ဗျကနန်တူအဲ2ပင်ကျော်မှ80 80ဒီ3ညအပိတ်ပါတယ်အပိတ်နေဗျနော်အဲကျွန်တော်ပြီးမှအတင်ပြမယ်ဒါမွေးကနန်ပြရအောင်နော်3ညကြာတာပြီးကြာတလေး၄တက်လို့ခါ2ပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်ကျွန်တော်ဒီအပေါ်ကနန်းနော်ဒီရှစ်ပင်မှာဒီအပေါ်ကနန်းကြာပြတက်ဒီမှာတက်လေးကို၄တက်လို့ကြာ၄တက်လို့ကြာပြ2925ပြနော်ဒီမှာ2925ပြ2925တပင်းကျော်မှာကြာအဲ့25လေးဒီ9နောက်ပိတ်နေပြနော်25လို့ကြာအပေါ်မှာဘောလူကကနန်းရနောက်ပိတ်နေအခုကျောင်း3ညကြာတယ်2996ကြာတပင်း2ပင်း3ပင်း4ပင်း5ပင်း6ပင်း9ပင်း10ပင်း9ပင်းမှာပြနော်အပေါ်ကနန်းတကွက်ကြာတယ်ခွန်လေးရခွန်လေးလို့ကြာလို့ကျောင်းဒီမှာတက်နောက်ပိတ်နေပြနော်တကွက်ထွက်လာခဲ့ရင်တင်နောက်ပင်းနဲ့ထွက်လာတယ်ဗျာနော်အဲ့တင်နောက်ပင်းနဲ့ထွက်လာတဲ့ကနန်းကိုတပင်းကျော်မှပြန်ထိုးမှာဗျာမနေ့စနေနိုင်ပါပဲကျွန်တော်ကခွန်တစ်ခွန်ခွန်တစ်ခွန်လို့ကြာလို့အပူလို့ကြာတယ်ခွန်တစ်ခွန်တော့ကနန်းတစ်ခုတူပြီးကြာအပူလို့ကြာပြန်တယ်80ခွန်ဝန်းကျင်မြောက်80ခွန်ဝန်းကျင်92ကို92လို့ကြာလေးပင်5ပင်6ပင်9ပင်10ပင်9ပင်မှာ9ပင်10ပင်မှာဗျာနော်ဒီ9တက်ကို19လို့ကြာတယ်ဗျာဒီမှာ9တက်ကို19လို့ကြာသွားဒါလိုက်လဲလွှဲငယ်ပူပါတယ်9တက်ကို19လို့ကြာသွားတဲ့အတွက်ကိုသူဒီမှာကြာတဲ့ကဏ္ဍမြန်နော်ဒီမှာကြာတဲ့ကဏ္ဍစီ2ကွက်ကြာတော့2ကွက်ကြာမှာဗျာအဲ့2ကွက်ဒီဒါနောက်မှကြာလာမှဆက်ထိုးအောင်ကဏ္ဍကိုကျော်ပြမယ်ဒီမှာတပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်10ပင်မှာနော်10ပင်7 7ပင်ကနားမြနှစ်ကွက်ဘာကြာလဲသူဇီးဇီးကြာလိုက်တယ်ဗျနော်ဇီးဇီးကြာပြီသူရ9ပင်ဒီကဘာအဲ့ဘက်မှာဘာကြာတာလဲဆိုတော့ဇီးဇီးကြာပြီတက်လေးဗျနော်တပင်ချားမှထွက်တာဗျဒီက3ညလို့ထွက်ပြင်းဒီတက်လေးဒီတပင်ချားမှဗျခွန်တစ်တက်ခွန်ရတပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်7ပင်နော်အဲ့7ပင်မှာဒီကိုတက်တနေတာကနော်ဒီမှာလာထွက်တာဗျထွက်ပြီးမနေ့ပိုင်းမနေ့မှာဗျသူက3ညကြာပြီတက်လေးကြာတယ်ဗျဒီနောက်ကနေတော့ကနန်းညာเนาะအဲကောင်ကြာလာမှကျွန်တော်ပြောမယ်ဗျာเนาะအဲကောင်ကြာလာထိုးယူမယ်ဘယ်ရအရင်ကြာမလဲဆိုတော့တိချာရှောက်အောင်ဒါမွေးကနေတော့ကွက်တော့ပြီးသွားမှာတော့3 3 3 3ဗျာလေးလေးလို့ဒီမှာအပူလို့ကြာတယ်အပူလို့ကြာတယ်ကြာပြီးခွန်3ဒီ1ဒီ3ခွန်ဒီ1ဒီဗျာဒီ56ဒီ56လို့ပြန်ကြာ4ပင်5ပင်6ပင်9ပင်10ပင်9ပင်10ပင်7 7မှာ20 32လို့ကြာတယ်ဗျာเนาะကြာပြီးတဲ့အချိန်ညာမှာသူ့မှာကြာတယ်ကနန်းညာအကနန်းဒီသူ့ရဲ့ဆက်ပင်ကိုပြန်သွားမှာနော်တပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်7ပင်7ပင်ဆက်တပင်ကိုသူ့ရဲ့နောက်ဆက်တပင်ကိုသွားလိုက်တယ်သူကဆက်တပင်ကိုကြားတဲ့သွားပြီးတော့မှအဲ့ဒီမှာဘာထွက်လာလဲဆိုတော့ sorry ပြန်နော်သူ့ရဲ့9ပင်ကကနန်းပဲနော်9ပင်ကကနန်းဒီမှာဒါသူ့နောက်သွားနော်တပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်ကကနန်းတကွက်ပြန်နော်7 7မြေကနန်းတခွဲပြသူကဘာလို့ထွက်သွားလဲဆို82ကိုထွက်29လို့ထွက်တာဗျ29လို့ထွက်ပြီး59လို့ထွက်တာဗျသူကနှစ်ကွက်ထွက်တာဒီပဲပြီးမတပင်2ပင်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်7ပင်7ပင်အဲ့7ပင်မှာ23ညာ2လို့7ပင်မှာကြပြန်တယ်ဒီမှာထွက်တာဗျနှစ်ခွန်ဗျနော်ဒီမှာနှစ်ခွန်ဒီမှာ5ခွန်ဗျအဲ့နှစ်ခွန်5ခွန်ဒီသူ့ရဲ့ဒီက5ပင်9ပင်ကနန်းဗျနော်9ပင်ကနန်းအဒီမှာ59နဲ့ဒီ7ပင်ကနန်းဗျနော်9ပင်ကနန်းနဲ့7ပင်ကနန်းဒီမှာလဲကျတော့သူ့ကြတာကိုတစ်ကိုတစ်ကိုလို့ကြလို့ဆက်တပင်ကကနန်းဆက်တပင်မှာကြတဲ့3ညနဲ့တလေးစီဒီမှာတပင်မြတပင်စု9ဝင်9ဝင်နဲ့တကွက်ထွက်ရမှာတလေးပြန်နော်ဆက်တပင်ထွက်တာဇီးဇီးပဲဇီးဇီးတလေးတပင်ချားပဲထွက်တာပြန်သူက
သူကအပေါ်မှာတပင်ချားပဲထွက်ခဲ့လိုက်တာတုံညာတုံညာပြီးဒီလေးကြာခဲ့တာပဲနော်တုံညာတုံညာဒီလေးကြာခဲ့တာဒီမှာလည်းတပင်ချား၅ခွန်ပြီးတော့နှစ်ခွန်လို့ကြာတာပဲနော်ဒီတပင်ချားကိုကြာတော့တပင်ချားကိုပြောတော့အခုကျွန်တော်တို့ဒီမှာခွန်တစ်တစ်ခွန်မှာကျွန်တော်အပူလို့ကြာပြီနှစ်ကိုဒီ1ချင်းနှစ်ကိုဒီ1ချင်း93ဒီ93လို့ရပြီသူ့ရဲ့ဒီမှာ10ပင်10ပင်မှာကျွန်တော်ပြောကျွန်တော်ကတော့ဒီနော်ဒီမှာကျွန်တော်10 3လို့ပဲဒါကြာတာပလေးနဲ့လွှင့်နေတာနော်38ကို10 3လို့ကြာသွားနိုင်တယ်ဆိုလေကနန်နော်အရင်လောက်အစင်38လို့ပဲသူကကြာသွားတယ်ရှင်းတော့မကြပဲ38လို့ပဲသူကြောက်ရတယ်သို့တော်လည်းဒီမှာမွေးနန်းဒီကျွန်တော်ဒီဆက်တပင်ကိုသွားမယ်ဆိုရင်ဒီကနေ10ပင်9ပင်7ပင်ဆက်တပင်ဆက်တပင်ရကနန်းရဆက်တပင်ရကနန်းရကျွန်တော်နော်ဆက်တပင်ရကနန်းရ12ပင်ရကနန်းရကျွန်တော်ဒီမှာ1414ဆိုတော့ပြန်ကြနှစ်ခါရှိနေလို့ပြကျွန်တော်က1နောက်ပိတ်နေဆို4141လို့နှစ်ခါဖြစ်မလားလို့ခုနပထမပြတာကတ်နေလေကျွန်တော်တွေးတာ41လို့ကြလိုက်နောက်တပင်ကျော်မှာ41လို့ထိုးရမှာသူကတပင်ကျော်အပင်ရောသူကမှပြန်ကြလဲတပင်ကျော်အပင်ရောတူတာဗျ။တော့ဆိုလိုတာနော်။ကျွန်တော်အမှ41 41တူတာရောဒီမှာတစ်ချက်ဗျာနော်။ကျွန်တော်တပင်ကျော်မှာ80ရလဲတူတယ်ဗျာနော်။ तू ကနောက်ပြီး तू ဒီမှာတပင်ကျော်မှာလဲ तू 25 25တူတယ်ဗျာ။ तू ကဒီမှာတပင်ကျော်ကြပြန်မှာလဲတူတယ်။ဒီ site ဒီလဲတပင်ကျော်မှာလာတာဗျာ။ तू တုံညာတုံညာကြလို့14လို့ကြတာနော်။ तू ရဲ့ဒီ7နဲ့ဒီ9 7နဲ့ဥစ္စာကိုကျွန်တော်မွေးကနန်းတာပြောပြတာနော်။အဲ့တော့ဒီမှာလဲ तू ကတပင်ကျော်တူတာဗျာ။တပင်ကျော်မှာနော်၃နှစ်ကို20လို့ထွက်ပြီးတော့မှ9ခွန်လို့ကြာပြီ1ခွန်လို့ကြာတာဒါကျွန်တော်တွေးတာနော်ဒီမှာနော်ကျွန်တော်တွေးတဲ့မွေးကနန်းကနှစ်ကွက်တွေးတာပေါ့ဒီမှာ1 4လို့ကြာပြီ1 4လို့ကြာမှာမဟုတ်ပါ1 ဒီနောက်ပိတ်လို့သူကလာပြထားတာပထမကတ်အဲ့တော့4 1ကို4 1လို့ကျွန်တော်တွေးတာပဲဗျာ4 1ကို4 1ကြာပြီ4 1ပြန်ကြာမှာနှစ်ကွက်လို့တွေးထားတာ4 1ကိုနော်ဒါကျွန်တော်တွေးတဲ့အကွက်41ဒီနှစ်ကွက်လို့ပြောနောက်ပြီးက12နာရီမှာနော်ဒါဒီတစ်ကွက်လေးကိုမွေးပြဒါမွေးကနန်းလေးတကြရင်လေးတထိုးရမှာတပင်ကျော်မှာလေးတထိုးဒါပေမဲ့မွေးကနန်းတကွက်ကတော့ကျွန်တော်ဒီကနေ့ချမယ်12နာရီမှာကျွန်တော်ဒီမှာဗျာကိုတစ်တကူကြလို့တပင်2ပင်3ပင်4ပင်5ပင်6ပင်မှာဗျာနော်ဒီ59ဒီ59ဗျာဒီတနင်္လာ59ကတပင်ကျော်မှာ59ဗျာ56ကိုချောင်းอ่ะเนาะအင်္ဂါ56ကိုဒီဘက်ဗိုလ်ဒူးမှာ56လို့ပြန်ကြတယ်အပေါ်မှာเนาะအင်္ဂါကိုတစ်ကိုဗိုလ်ဒူးမှာကိုတစ်လို့ပဲပြန်ကြသူရတပင်2ပင်3ပင်4ပင်5ပင်6ပင်ပါဗျာဒီ20ဒီ20လို့ပဲကြာတယ်ဗျာတနင်္လာကနေ20เนาะသူအချိန်မပါလာဘူးဗျာเนาะမွေးကနေပြီး20ဒီ20လို့ပဲထည့်ကြာတယ်ဗျာအဲ့တော့ကျွန်တော်တို့ဒီမှာ1998တပင်2ပင်3ပင်4ပင်5ပင်6ပင်မှာ38ဒီမွေးကနေ38ဖြစ်ဗျာเนาะဒါလည်းမဆိုင်ဘူးเนาะ38ဒီမွေးကနေဒါကျွန်တော်မနေ့22နာရီမှာเนาะ38မွေးကနေဗျာအဲ့တော့38ဒီမွေးကနေဗျာเนาะ38ဒီမွေးကနေတာတာပြီးမှပြီးခဲ့တယ်အဲ့တော့ဂျာတာဘေးမပြီးခဲ့သူကတောက်ချန်နေမှာတော့ဒါသူကျွန်တော်ရှစ်သုံးပြီးတာပါသုံးရှစ်ထွက်တာဒါကြောင့်ဆိုလိုတာအဲ့ဒါအဓိကမကြောက်နော်ကျွန်တော်သုံးရှစ်မနေ့ဆန်းနိုင်မူကနေနော်ညနေမူကနေကျွန်တော်မတင်ပေးသေးဘူးနော်အဲ့ကျွန်တော်တို့နော်ဗိုင်ဘာမသုံးဘူးကြနော်ကျန်တဲ့နေရာလည်းမသုံးဘူး၄၁ကြပြီ၄၁ကြလို့ပဲနော်မနေ့ပိုင်း၁၂နာရီမှာသုံးရှစ်ဒီမူကနေ၄၁ကြပြီတပင်၄၁ဆန်းမယ်ကျွန်တော်ဘာမှမကနန်းတက်ရပြီလဲအလုံးမဲ့မင်္ဂလာပါကနော်အလူစင်းဒီကျွန်တော်အလူထဲမှာတတ်တန်တော့ထီတော်ဆိုထီတော်ရေးပေးမယ်။ကြောင်းဆိုကြောင်းအတွက်ရေးပေးမယ်။ရေကန်ဆိုရေကန်ပဲ။အဲ့လူတဲ့စင်းကိုအမှလည်းစင်းကျွန်တော်နာမည်တက်ရေးပေးမယ်ဗျ။အားလုံးပဲနော်မျိုးရီမင်္ဂလာပါ။လိုက်အများတန်းရှိနော်။တတိကျွန်တော်ပြောလိုက်အများတန်းရှိတယ်။နော်ပေးစီတယ်ဗျ။ကျွန်တော်ဆိုလိုတာနော်ဟိုပန်းမြို့စုမှာလိုက်အမြဲတမ်းရှိရနော်ဒီ page တွေပဲတောက်လျှောက်နံပါတ်စင်တဲ့တံမှာဒီကောင်ထူးကျင်တော့ထူးပြကျွန်တော်လည်းပြီးမဆိုင်ဘူးဒီကောင်ဒီ sock glue လုံးကိုမဆိုင်တာဒီ no sock glue ဆိုတာတော့ပြောရစီမှဒီကောင်ဒီ sock glue မဆိုင်ဘူးကြိုက်တယ်လို့ထူးနော်ကိုတတိယလွှမ်းနေကျွန်တော်လိုက်အမြဲတမ်းရှိရကျွန်တော်အကောင်နော်မင်းမျိုးကျွန်တော်မင်းမျိုးတူဒီ3ရက်လွှင့်နေဗျအခု5ဒီရှိတယ်နော်ကျွန်တော်ဒီမှာ5ထည့်ထားတယ်ဗျနော်မင်းမျိုးကျွန်တော် page 5ခုတောက်ဆောက်ကြတဲ့အကောင့်ကနံပါတ်မပြောင်းနံပါတ်စင်မယ်ရတယ်ဗျအလူကကျွန်တော်တက်ရေးမြတ်မွေးကနောက်ကျွန်တော်